ခုဆိုလို့ရှိရင် total ရဲ့ landing page ကို redesign လုပ်တော့မှာဖြစ်ပါတယ်ဒီ video လေးကတော့ redesign လုပ်တဲ့ process ကိုပြပြသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ပထမဆုံးအနေနဲ့ဆိုလို့ရှိရင်ဒီမှာ element တွေကိုစပြီးတော့စုမယ်ပြီးတော့ရင်ကျွန်တော်တို့ဒီ prototyping tools ထဲမှာစပြီးတော့ redesign လုပ်မယ်ပေါ့နော်ကျေးဇူးများတင်ပါတယ်ဒီနောက် episode 2မှာဆိုလို့ရှိရင်ဒီ design တွေကိုကျွန်တော်ကဒီတကယ် real website မှာဘယ်လိုမျိုး implement လုပ်သွားမလဲဆိုတာကိုသင်လာမှာဖြစ်ပါတယ်